ကျွန်တော်တော့နေခွင့်လိုက်ပါပို့ကုန်သွင်းကုန်လုပ်ငန်းရှင်တယောက်ပါကျွန်တော်ကထောင်ဆိုင်မှာပို့ကုန်သွင်းကုန်လုပ်ငန်းရှင်တယောက်ပါကျွန်တော်ကစီရီဘန်ရဲ့ trade service ကိုတောင်းနေလေတနေရာထဲမှာထိုင်နေတဲ့အကုန်စုံပြီးတယ်ဟုတ်ကဲ့ပွဲတက်ဝစ်စာတော့ရေမုံမြန်းကူညီပေးနေတဲ့အဒီပေါ့မုံကိုပေါ့ပေါ့ဖြစ်ပါတယ်ရှင်now လဝိယနာကတော့စိတ်နှံ့တော့အပါ now ဒီ make up ကတော့ lily pop ဆိုပါဟုတ်ဒီ star wars ကဒီခုမှပထမဆုံးစပြီးတော့ကျင်းပတဲ့ပွဲလေးဖြစ်တယ်အဲ့ဒီပထမဆုံးစပြီးကျင်းပတဲ့အချိန်မှာဒီရုပ်တံဇာလန်းတွဲတွေကိုပထမဆုံးဒီပွဲမှာပဲစုပေးမယ်ဆိုပြီးတော့ထပ်သွင်းစဉ်းစားပေးတယ်ဆိုတော့ဒီနေ့ဒီချိန်ဒီသူသဖြင့်ပေါ့နော်ယူမဒီ forever group ကတယောက်ဆောင်တယောက်ဖြစ်တော့ကြောင့်မလို့ဒီယူမတို့ဒီဇာလန်းတွဲဆိုပြီးတော့အစပထမအစပြုကြတဲ့အဒီ2000စနေခုနေ့ကလေးကဒီရုပ်တံဇာလန်းတွေကိုယူမလို့ဒီ design of love ဇာလန်းတွေကနေစခဲ့တယ်ဒါပေမဲ့အစနွားနဲ့ဒီနေ့ဒီချိန်ထိအာယူမလို့ရှောက်လှမ်းလာနိုင်ခဲ့ပေါ့နော်ခုဆိုဇာလန်းတွေပရိသတ်တွေလည်းတနိုင်ငံလုံးကအရန်ကိုတခဏအားပေးနေကြပြီးအလိုအရန်ပရိသတ်တွေကဇာလန်းတွေကိုအရန်ကိုနှစ်ချိုင်နေကြပြီးပေါ့နော်ဆိုတော့ဒီနေ့ဒီချိန်မှာဒီလိုပွဲကြီးမှာပါဒီလိုဇာလန်းတွေစုတွေပါထည့်သွင်းစဉ်းစားပြီးအတိမတ်ပြုပြီးတော့စုပေးတဲ့အတွက်ကောအားလုံးကျေးဇူးတင်ပါတယ်ဟုတ်ပျော်ပါတယ်ရှင်ကိုစ조사ထားတဲ့ရလက်တစ်ခုပေါ်မှာအတိမတ်ပြုတ်ပြရဆိုရင်တော့ကိုဘယ်သူမှမဆိုရင်ခုံပါပဲပေါ့နော်ရင်ခုံပါပဲဒါပေမဲ့ဟိုရတာမရတာကြီးကတပိုင်းကိုအလုပ်ကိုတောင်းဝင်ကြအောင်လုပ်အောင်မှာကိုအလုပ်လေဆိုတော့ဒီဟိုမပြောတတ်ဘူးအဲ့ချိန်ကတော့ကိုရင်ခုံမိတော့ဒီတေယောဆောင်ထဲကတေယောဆောင်တယောက်အနေနဲ့တော့ရင်ခုံမိရင်ခုံမိပါပါဟုတ်အဲ့လိုကြီးအရင်တော့လေရင်မခုံဘူးရင်မပြောတတ်ဘူးဘာလဲဆိုတော့ရမုံအနေနဲ့ဒီစုကိုစုအတွက်မြုံမှန်းပြီးလှုပ်လှုပ်ခဲ့ရမျိုးလည်းမရှိဘူး။ဆိုတော့အဲ့လိုမျိုးပြောချင်းဆိုလို့ရှိရင်ရမုံအရင်ကအမြဲဗီလိန်အမြဲရိုက်ခဲ့ရဆိုတော့အခုချိန်ထိလည်းဟိုထပ်လာရင်ရမုံကတော့ကြိုက်ရင်မို့ဗီလိန်ဆိုလည်းရမုံကြိုက်ရင်မို့လှုပ်ဖြစ်မှာပါ။ဆိုတော့ဟိုကို့အနေနဲ့ကကို့အလုပ်ကိုအကောင်းဆုံးကြိုးစားမယ်။ကာရိုက်တာနဲ့ထပ်တူချအောင်တာဝန်ကြီးအောင်လုပ်မယ်။အဲ့လိုမျိုးပဲခေါင်းထဲမှာရှိတယ်။ဒါပေမဲ့အဲ့လိုဟိုရင်ခုန်ဖို့ကြတော့ဒါတော့ကန်တရားပဲလीနော်။ဟုတ်ဟုတ်